အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စမ်းကျင်အတန်ထွက်ဇာလံကောင်းများကိုပုံမှန်တင်ဆက်ပေးလျက်ရှိပါတယ်ကျွန်တော်တို့ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးကြကြပါဦးနော်ဒီနေ့ပရိသတ်များအတွက်တင်ဆက်ပေးမယ့်ဇာလံကတော့စာရေးဆရာမကြီးတကုံခင်ခင်လေးကကိုကိုလေးဆိုတဲ့ကလောင်အမိခွဲနဲ့ရေးသားခဲ့တဲ့မော်ဆရာမှတ်တမ်းဝတ္ထုတို့ပေါင်းချုပ်များထဲမှာချင်းတင်ကြိုင်ဆိုတဲ့ပရာလောကဝတ္ထုဇာလံကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာထိုချင်းတင်ကြိုင်ဇာလံလေးကိုအပိုင်းနှစ်ပိုင်းခွဲလို့တင်ဆက်ပေးမှာဖြစ်ပြီးတော့အပိုင်းတစ်ဖြစ်တဲ့နတ်ဆေးဆရာဆိုတဲ့ပထမပိုင်းဇာလံကိုနားဆင်ခန်းစားကြည့်ကြပါအောင်နော်ညိုမောင်တန်းနဲ့တောင်တန်းတောစဉ်တို့ဟာအနောက်ရိုးမှတောင်တန်းတော်ဝိုင်းနိုင်တော့အကွက်ကွက်အခန်းခန်းဖီလာမြောက်တောင်တန်းလျက်ကမ္ဘာရှုမြင်ကွင်းကိုတခန်းတနာပြထားတာနဲ့တူနေပါတယ်တောင်ွေဝီဝီမြူချီရစ်တိုင်းတိမ်လှိုင်းပြွပြနဲ့တစားစင်အပ်တဲ့တောင်ချီတောင်တန်းမော်တင်အငူဆွန်းကစခဲ့တဲ့ရခိုင်ရိုးမတောင်စခန်းဟာမြောက်ဘက်တခွင်ရှိမြင်းမဆုံရှုမဆုံမိုးလုံးပက်လေတီခေါင်မြင်မာတဲ့တောင်တန်းတောင်စင်ကြီးများကရှမ်းကုန်းမြင်တောင်တန်းတဝိုက်ကနေတောင်ပေါ်ကတောင်ထွက်တွေဆင့်တယ်လို့မြင့်ကျင်တိုင်းမြင့်ပြီးမောက်ချင်တိုင်းမောက်နေပါတယ်ကြောက်ကမ်းမကြီးတွေအလျော်လျော်နဲ့ချင်းသူငယ်ပြို့တို့ပျော်မြူးနေထိုင်ရာဌာနကြီးတဝိုက်ဖြစ်ပါတယ်အထက်ကိုစံတက်ရင်တော့မော်တင်ဆုံးအငူရှိရာပင်လေဝကနေ၍အာသန်နေမဏိပူရာနာဂနေနဲ့ဗမော်စီရင်စုအထိကိုအထက်ချင်းတွင်အောက်ချင်းတွင်ဟူ၍ကျဲပြန့်ပြီးရှိပါတယ်အရှိဘက်ကိုဆင်းငဲ့ရင်တော့ရွှေဆက်တော်တောင်ကြီးတစ်ဝိုက်ပတိန်ငဖဲမှာစကုဆလင်းနဲ့အရောက်ပင်ချင်းအငွေအသက်ကမကင်းမီအနောက်ဘက်ကိုဆင်းရင်လည်းရခိုင်ချင်းနဲ့ရောဆက်၍တောင်ဘက်ကိုလှည့်ရင်တောအုံခြုံကန်းကျင်လေသလိုရေ၌ပျော်ပါကြက်စားပြီးသားငါးပစုံဖမ်းယူစားတော့တတ်တဲ့ငုံလို့ခေါ်တဲ့ချင်းတမျိုးရဲ့နေရာကိုရောက်နိုင်ပါတယ်ဒေတာလျှောက်အဝတ်အစဉ်အပြုရာမှာအမျိုးမျိုးကွဲပြားလျက်ရှိပါတယ်ကျွန်တော်ဟာငယ်စဉ်ကပင်စေဝါကုသနီကလေးများအတန်လိုက်စားခဲ့၍ကြာဘူးနာဝရှိတဲ့အတိုင်းအလုတ်ကင်အပေါက်လမ်းမတည့်တဲ့အခါမှာဆွမီဆွရထွက်လာခဲ့ရင်နေရင်းရရွာမှာလည်းတန်ရုံးစဉ်တွေ့စရာမကြံရစ်ခဲ့တဲ့အားလျော်စွာပဲတောင်ကုတ်လမ်းတစ်ဖက်တွင်ရှိသည်များကရင်ရွာချင်းရွာကလေးများကိုထမင်းစားချောင်စီတော်လို့စီရွယ်ပြီးလှဲ့လေသွားလာရင်လည်းစေဝါကလေးများကုသနေထိုင်ခဲ့သူဖြစ်ပါတယ်အလွန်ရိုးသားလှရှာတဲ့တောနေတောင်နေများဖြစ်တာမို့ကျွန်တော်ရဲ့ဖော်နီးကစေမီတို့ကလေးများကပင်၎င်းတို့အတွက်တော့အားထားရာကြီးတစ်ခုကဲ့သို့ရှိကြပါတယ်၎င်းပြင်ရိုးသားသူတို့ဟာသူတို့ရဲ့ဝါသနာအစွဲယူအတိုင်းသူတို့ရဲ့ရှေ့ခေတ်ကဘိုးဘေးပြည်ပြင်လို့အယူဝါဒအစင်လာလျောက်စုံနှတ်တို့ကိုအထူးယုံကြည်ကိုးကွယ်ကြသူများဖြစ်တာမို့နာမကျန်းရှိတဲ့အခါမှာ၎င်းတာမှုနာမှုစတဲ့ကိစ္စတွေမှာ၎င်းသူတို့ယုံကြည်ကိုးကွယ်တဲ့စုံနှတ်တို့ကိုတရိတ်ဆိုင်ရဲ့လေချောင်းသွင်းနဲ့ရစ်ပူဇော်ပွဲကျင်းပမယ်ဖြစ်တာကိုတွေ့ရှိရပါတယ်၎င်းတို့ဟာစုံနှတ်တို့ကိုအယူသီးသူများဖြစ်ကြသလောက်ထစ်ခနဲ့ရှိတိုင်းဆုံးဖန်းနဲ့နတ်ဖန်းနဲ့လို့ယူဆပြီးဓာလေးပါဖောက်ပြမှုတို့ကြောင့်ဝမ်းနာကောင်းခဲအဆရှိတဲ့မအီမသာအသီးဖွဲယောဂကလေးတွေကိုတော့စုံနှတ်ဖန်းနဲ့လို့ထင်ပြီးကျွဲနာဝက်ချက်တို့ကိုတတ်နိုင်သမျှပတ်တာတင်မြှောက်ပြီးယောဂပြောင်းမှုကိုတောင်းဆုချွေတတ်ကြပါတယ်ကျွန်တော်ကတော့ချင်းကပြားတယောက်ဖြစ်တဲ့တိုင်အောင်မြန်မာတို့နဲ့သာပေါင်းသင်းဆက်ဆံပြီးတော့မျိုးကြီးရက်ကြီးတွေမှာတင့်လျော်တယ်လို့ကြီးပင်းခဲ့ရသူဖြစ်ပါတယ်အလောက်ကန်အခြေတကျစိတ်တိုင်းမကြခဲ့ရသည့်တိုင်အောင်ကျွန်တော်တို့ကဲ့သို့အတန်းအစားအမျိုးတွေများတဲ့မှာအထူးလူရည်လဲပြီးလူဘဝနေသူတယောက်ဖြစ်ပါတယ်ချင်းစကားကရင်စကားဟာလည်းဇာတိနဲ့မကင်းခဲ့သူဖြစ်တဲ့အတိုင်းပြန်ပြန်ွယ်ရဲရဲတောက်ဆိုတယ်လို့အရေးကြိုတောက်နိုင်တာမို့ချင်းတော်ကရင်တော်ကိုသွားပြီးတော့အညွန့်ခူးဆိုင်ရန်ကျွန်တော်ကဝန်မလေးတော့ပေတို့လျှောက်ပဲကရင်စပွဲတို့လေးတယောက်ကအင်္ဂလိပ်လူမျိုးတူအိမ်ကနေအထုတ်ထွက်လာရင်ဖရူဆော့လို့ခေါ်တဲ့စူစေးဒပလင်းပါလာပြီးတော့သူဟာထိုစေးပလင်းကိုမသုံးဘဲတောင်ကြားထဲပစ်ထားတာကိုကျွန်တော်ကတွေ့ပါတယ်။အဲ့ဒီအချိန်ကကျွန်တော်ကထိုစေးပလင်းကိုကောက်ယူလာခဲ့ပြီးတော့ထိုစူစေးပလင်းဟာကျွန်တော်ရဲ့သမားကုံကိုအထူးထောက်ခံအားပေးနေပါတယ်။မုတ်တစ်တာအတွင်ပိတ်တံပြားကလေးတွေကိုကတ်ကြီးဖြင့်ညီညာအောင်ထန်းပူပြားကလေးများကိုကိုက်လို့အလိတ်သေးအလိတ်ငယ်ကလေးများကိုလက်ဖွဲ့တစ်ဖွဲ့ဝါးကြည့်တော့တစ်ခုနဲ့အပြည့်ထည့်ယူလာခဲ့တာဟာလေချင်းရွာတောင်ကြီးတလျှောက်မှာကျွန်တော်အဖို့အထူးစားပုတ်ချောင်ရံအနေချောင်ရံဖန်တီးလျက်ရှိပါတယ်ချင်းရွာတရွာကိုရောက်ရင်အနည်းဆုံး3-4လကြာအောင်ဆရာဆိုတဲ့ဂုံဘုံနဲ့စားဥစားဖျားအဝတုပ်ပြီးတော့ရွာကချင်းများအတွက်စေဝါကုသဖြင့်နေခဲ့ရမှာသူတို့ဟာစုံနှံ့ကူတာယုံကြည်သူတို့ဖြစ်တဲ့လျောက်ကျွန်တော်ကလည်းစုံနိုင်နဲ့နိုင်တဲ့ဆရာကဲ့သို့သူတို့ရဲ့အကြိုက်ကိုလိုက်လျောကုသခဲ့ပါတယ်လူနာဟာစုံနှံ့ဖန်းစားသည့်ထင်ပြီးတော့စုံနှံ့ဆရာဟူတဲ့အမှန်နဲ့ကျွန်တော်ထံကိုခေါ်လာသူတွေကိုသွေးယူသားယူဝေဒနာပါလို့ဖြေရှင်းနေတော့လေရမှာမဟုတ်တဲ့အတွက်၎င်းတို့ရဲ့ဇွဲကိုရိတ်မိတာမို့အချိန်ကုန်ခံဖြေရှင်းမနေတော့ဘဲဟုတ်သည်ဖြစ်စီမဟုတ်သည်ဖြစ်စီ
၎င်းတို့စိတ်ကြက်အယူဆအတိုင်းဆုံးဖမ်းနေနှဖမ်းနေလို့အတက်ပြောပြီးရိုးရိုးအတွင်းဆေးပြင်ကုသတဲ့အခါမှာတိုက်ဆိုင်လို့ပျောက်သူလဲပျောက်ယောဂာနဲ့ဆေးမတိုက်ဆိုင်တဲ့အတိုင်း၎င်းတို့ယုံကြည်တဲ့စိတ်တကြောင်ပျောက်ကင်းကြပြီးအချို့တကယ်ဝေဒနာကြီးသမားများသာနာတာရှည်ဖြစ်နေတတ်ကြပါတယ်ဒါပေမဲ့ကျွန်တော်မနိုင်လို့မပြောဘဲတော်လျော်အောင်လိမ္မာသလိုလှည့်ပတ်ပြောပြီးဆေးတစ်မျိုးနဲ့မဟန်ရင်တော့အခြားတစ်မျိုးပြောင်းပြီးကန့်အားလျော်စွာတက်တာသူကတက်တာသွားပါတယ်သူတို့ရဲ့အယူကတော့ဤသူတွေမှနတ်ကြောင့်မဟုတ်နေဆေး၍တေးရတယ်လို့ယူဆကြပြန်ပါတယ်ဒီလိုနဲ့လှည့်လည်လာရင်တစ်နှစ်ခန့်မြောက်ကြာတဲ့အခါငုံချင်းရွာကလေးတစ်ရွာကိုကျွန်တော်ရောက်လာခဲ့ပါတယ်ငုံချင်းများဟာတောတောင်လှည့်ပြီးတော့သားကောင်ချရာမှာသူတစ်ပါးထက်ပုံမှုပြီးတော့ကျွမ်းကျင်လိမ့်မှာပါတယ်ရေမုံဆိုးအလုပ်ကိုလည်းသူတစ်ပါးထက်ပုံမှုပြီးကျွမ်းကျင်လိမ့်မှာကြပါတယ်ဆုံးနတ်ကိုလည်းအခြားသောသူများကဲ့သို့တည်ယူတန်ညှုံဆန်းကြသူများဖြစ်ပြီးတော့ဆုံးနဲ့အတွက်တင်ဆက်ပတ်တဲ့စားတော့ရန်တားငါရုဟာအခြားသူများထက်လက်ဖွာကြတာမို့ဆရာလုပ်တဲ့ကျွန်တော်ကတော့အခြားသောချင်းရွာများထက်ဒီမှာအထူးပျော်မိပြီးတော့အတန်ကြာနေထိုင်ရန်စိတ်ကူးပေါ်လာမိပါတယ်ဒီထက်ပုံမူပြီးပျော်စရာကောင်းတဲ့အချက်ကလည်းရှိပါသေးတယ်ကုန်းခေါင်ခေါင်တောင်းမြင့်မြင့်လူတွေကဂျင်းညှော်အလင်းလင်းနဲ့ညစ်ပတ်၍ကြည်ကွင်းမြင်ကွင်းမကောင်းလှပေမဲ့ငုံချင်းတို့ကတော့တောင်ချီရေနာမိုးနာနီလိုဂျင်းညှော်မတင်ဖြူစင်ဝါဝင်းနဲ့အသားအသွေးတို့နဲ့ကြည့်ကျင်စပွဲတစ်ခါခါထိုသူတို့စီမှမျက်လုံးကိုပြုံးကနေရုပ်သိမ်းမရအောင်ပဲညှို့တက်ဖြင့်ဆွဲဆောင်နိုင်ကြပါတယ်ငုံချင်းတို့ဟာယောက်ျားမိန်းမမယွေလှပဖြူခွေးတဲ့၎င်းတို့ရဲ့အသားကလေးများကိုခါပိုင်မှတပါအားလုံးပင်လွတ်လပ်စွာနဲ့ကမ္ဘာနေအောင်ကြီးခန်းစားခွင့်ပေးထားကြပါတယ်ခါပိုင်မှအဝတ်စီးတယ်လို့ဆိုရသည့်တိုင်အောင်လဲခြီနဲ့ရက်လုတ်ထားတဲ့အဝတ်မျိုးမဟုတ်မျက်ပင်တစ်မျိုးကိုအလင်းမှာနွယ်ကျူးခံလို့တန့်ငယ်တဏီများရက်တကယ်သူရက်လုတ်ထားတဲ့အနံတဒောင်မျှလောက်ရှိတဲ့မျက်ကားကြရလေးများသာဖြစ်ပါတယ်ယောက်ျားမိမခါးရီမှာစီးနှောင်ထားကြတဲ့အခါယောက်ျားတွေအတွက်ကယောက်ျားချင်းဖြစ်လို့အထူးအံ့ဩလောက်အောင်လှပတယ်လို့ချီးမွမ်းစရာမလိုပေမဲ့ငုံချင်းယမင်းပြိုကလေးများအတွက်တော့တကွက်စီတကွက်စီချ၍ချီးမွမ်းလိုက်ရပါတော့မယ်သူတို့တွေဟာဆရာဆရာလို့ခေါ်ပြီးငုံချင်းဘာသာကိုမှုတ်အောင်ပြောလို့ချင်းအဝတ်ဝတ်ဆင်ထားသူတွေကျွန်တော်ထံကိုလာကြပြီလဲဥလိုဟုဆုံးမေးလို့သူနတ်မေးလို့သူကလေးမအေးသားတယ်မအေးဒီမမာတဲ့ကလေးကိုကတိခွင်ပြီးတော့သူဝင်ကထွက်ကျွန်တော်တဲခုရဲ့အင်္ဂလိပ်မှာရှုပ်ရှက်ခန့်နေမြဲဖြစ်ပါတယ်။ကျွန်တော်ကတော့လာသမျှကိုသူတို့အကြိုက်တိုင်းနတ်ဖန်းနဲ့ဆုံးဖန်းနဲ့လို့ပြောပြီးလက်တင်ရန်အတွက်ပါလာသမျှတားငါတို့ကိုသိမ့်ပြီးတော့တင့်လျော်မဲ့ဆေးများကိုမှန်းဆပြီးပေးရပါတယ်။သူတို့အရေးတကြီးတောင်းခံတဲ့ပစ္စည်းကတော့ကျွန်တော်မှပါတဲ့တံပြားလက်ဖွဲ့ကလေးများပဲဖြစ်ပါတယ်။ရှေးဦးစွာလူမမာပြရန်ရောက်လာတဲ့သူကပါလာတဲ့ငားဖြစ်စီကြက်ဖြစ်စီရှေ့မှာချပြီးတော့လူနာကိုကြည့်ပါဆိုရင်ကျွန်တော်ကလူနာကိုဆန်းသက်ပြီးတော့ရေတစ်ခွက်နဲ့ရေကိုခတ်စီပြီးအခြားရေခွက်တစ်ခုမှာတံပြားလက်ဖွဲတစ်ခုနဲ့စူစည်းအနေငယ်ကိုထည့်ပြီးပါဇက်ကနေပြတိပြတောက်ရွတ်ဆိုပါတယ်ဒီနောက်မှာအခြားသောရေတစ်ခွက်မှာရေကိုငှဲ့ထည့်လိုက်ရင်စူစည်းရဲ့တကူကြောင့်ခွက်ထဲကရေတွေဟာပွက်ပွက်စူဝေးထလာတာကိုကျွန်တော်ကလက်ဖက်စေးအဆန်တကူပြတယ်လို့ပြောမဲပြောတာမို့၎င်းတို့ဟာအကြီးညိုတိုးပြီးတော့ရှေ့ကထက်ယုံကြည်လာကြပါတယ်ဒါကြောင့်ကျွန်တော်ပေးသမျှဝန်တွင်စေးကိုယုံကြည်စွာစားကြတဲ့အပြင်လက်ဖွဲကလေးကိုလည်းအမျက်တနိုးချီကျိုးလျှော်ကျိုးတို့နဲ့ဆွဲဆင်ထားကြပါတယ်ကျွန်တော်ပြုမူနေတဲ့ပုံကရိုးသားတဲ့သူတို့ကိုမတရားလိမ်လည်စားတောက်တကယ်လို့ရှိနေပေမဲ့စင်စစ်မှာတော့သူတို့ဟာရိုးရိုးဝန်းတွင်စေဆိုရင်ဘလုံနီးထဲမှာကျွေးရရမှာမဟုတ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကြောင့်လေပယောကဆုံးနှက်ဆရာရောင်ဆောင်ပြီးခေါင်းကိုက်ဝန်းနာအဆရှိတဲ့အပယိကနာဓာတ်ချုပ်စီးချုပ်စတဲ့ယောဂါရဲ့မူလအခြေခံအုတ်မြစ်နာတွေကိုအသင့်ပါလာတဲ့စီးစေးလေးစီးခေါင်းကိုက်စီစသည်တို့ကိုတိုက်ကျွေးကုသရခြင်းဖြစ်ပါတယ်၎င်းတို့အယူကလည်းအထင်အဆွဲတန်ရာအတိုင်းထစ်ခနဲ့ရှိရင်ဆုံးနှက်ကိုသာတင်မြောက်ပသတတ်၍သွေးရိုးသားရိုးယောဂါတွေဟာဆုံးနှက်လည်းမကယ်နိုင်ပဲယောဂါမကျွမ်းတမ်းပဲကျွမ်းပြီးသေးသည့်အထိခီးဆိုက်ရမှာကိုကယ်တင်ဆောင်ရှောက်ရကြပါသေးတယ်ဒါပေမဲ့သူတို့အဆွဲအတိုင်းဆုံးနှက်ဖန်းခြင်းအမှန်ရှိမရှိကိုတော့ကျွန်တော်ကမရှိဟုအတက်တော့မဆိုနိုင်ပြီချင်းတို့ဟာဆုံးနှက်များလက်ချက်ကသူတို့ပြောတဲ့အတိုင်းရှိခြင်းကရှိပါလိမ့်မယ်ဒါပေမဲ့လည်း၎င်းတို့ရဲ့ဆုံးနှက်ကပေးခဲ့သူတရားမျိုးဟူတဲ့ပြဿနာတစ်ခုအဖြေပေါ်ပေါက်လာရန်တော့ဤအဖြစ်ပြက်ကိုအစအဆုံးနားထောင်ရန်သာလိုပါတော့တယ်ကျွန်တော်နေထိုင်တဲခုတဲ့အင်္ဂလိပ်ဟာအင်ရှင်ငုံချင်းအဖိုးကြီးအမေကြီးလင်မယားနဲ့တားအကြီးတယောက်သမီးငယ်အပြိုလေးတယောက်သာရှိကြပါတယ်၎င်းတို့ကလည်းကျွန်တော်ကိုအမိတဲ့ဟဲပြုပြီးတော့တားငါအစအစာများဖောဖောတီတီရှိကြတဲ့အတွက်စုံနှက်နဲ့ရင်းနှီးတဲ့ဆရာဆိုပြီးကြီးညိုတာကတကြောင်ကျွန်တော်အားများစွာအေးပေးချစ်ခင်ရှာကြပါတယ်အဖိုးကြီးအမေကြီးတို့ရဲ့တားသမီးနှစ်ယောက်နဲ့တားအကြီးဟာကျွန်တော်စိတ်ထင်အသက်အစိတ်လောက်ရှိပြီးတော့အမိကမက်ကောင်လို့ခေါ်ပါတယ်မက်ကောင်ရဲ့ကိုမတော်သူတို့ရဲ့အသက်ကိုမှတ်သားခြင်းမရှိ၍မသိပေ
တမီးအငယ်ကလေးကတော့အလွန်ဆုံးရှိမှ16နှစ်လောက်ရှိပြီမိအမိကတော့မဘျူးလို့ခေါ်ပါတယ်ချင်းတိုင်းရင်းသားတို့ဟာအမိနာမမှာမကိုရှိကထားပြီးတော့ယောက်ျားမိန်းမမှဲ့ခေါ်ကြပါတယ်ယောက်ျားအမိမိန်းမအမိဟု၍လဲပိုင်းခြားဝေဖန်ခြင်းမပြုဘဲအယောယောအနှောနှောပဲမှဲ့ကြပါတယ်မက်ကောင်ကယောက်ျားပြီပြီအရန်မောင်းကောင်းကောင်းအားနဲ့ခုံနဲ့ရှိပြီး၎င်းရဲ့မျက်ရည်မရှိတဲ့မျက်ခံအတွင်မှကြည်လင်တောက်ပါတဲ့မျက်လုံးအင်ကြီးဟာတက်တီမနေချောင်းအမြဲကြွေးကြော်နေတဲ့ကဲ့သို့ထင်မှတ်ရပါတယ်ညီမလေးမဘျူးကတော့မက်ကောင်ထွားချိုင်းတံမာတလောက်အချိုးအစစ်လှပါနေပါတယ်သူ့ရရင်သူလည်းမညံ့လှပဲသူ့နေရာနဲ့သူတော့တက်တီခေသူမဟုတ်ပဲကျွန်တော်မှဒိုအိမ်သားများကချစ်ခင်ကြသလောက်တုံ့ပြန်ချစ်ခင်တန်ရောစဉ်ညှိတွယ်ခဲ့ရတွင်အမှန်ပြောရပါကမဘျူးလေးအားသူတစ်ပါးထက်ထူးခြားစွာချစ်ခင်ဆွဲလန်းခဲ့ပါတော့တယ်မဘျူးရဲ့ရုပ်လက္ခဏာကရှိသမျှငုံချင်းမလေးတွေမှာစံတင်ရလောက်အောင်လှပါတယ်လို့ကျွန်တော်ရဲ့စိတ်ကထင်မိပါတယ်။သူမရဲ့ဖြူစင်တဲ့အသားဝါနုနုနဲ့သွေးကြေဥကလေးစုနေတဲ့ကိုယ်အထက်ပိုင်းလေးဟာအမြဲထိုင်ကြည့်နေခြင်းစရာကောင်းပါတော့တယ်။ကြည်ရင်ကြည်ရင်နဲ့ရင်နှင်းကနေမယိုးသားတဲ့စိတ်များရုံရင်းဆန်ခတ်တပန်းတက်လို့သာနေခဲ့ပါတယ်။ဒီလောက်လှပဖြူစင်ပြီးတော့ချစ်ခင်စပွဲအပြူပေါက်တတအရွယ်ကလေးကိုအဝတ်စားဆို၍အလင်းမပါပဲခါးစီမှာတထွားတတမျက်ကားကြရလေးနဲ့သာနေ့စဉ်တွေ့မြင်ပြန်တည်နေရတဲ့ကျွန်တော်ရဲ့စိတ်တွေမယိုးမသားနဲ့ဆန်းပြရခြင်းအတွက်သူကရဲ့အပြစ်တင်ထိုက်တော့မယ်လို့တော့မထင်ပါနေကင်းနေလေဒီမှာအဖိုးကြီးအမေကြီးတွေကသူတို့တဘာဝအလျောက်တိုးတဲ့ကိုဝင်ပြီးအသီးအွက်များထင်းများရှာဖွေ၍မက်ကောင်ကလည်းလေးများမိန်းမတို့ကိုထမ်းယူပြီးတော့တောလန်းတွင်သားကအရှာထွက်တာမို့မဘျူးကလည်းမိန်းကလေးတစ်လက်ကိုယူလို့အဖော်ငုံချင်းမကလေးများနဲ့လိုက်ပါပြီးထုံးအိုင်ရေတကွန်တစ်ခုမှာချောင်းခုန်နေတဲ့ကြောက်ငရံ့ကြီးများကိုရေကစားရင်းမိန်းများနဲ့ထိုးဖန်းထက်ကြတဲ့ဒလီအရာနေ့စဉ်နဲ့အမျှအိမ်ကထက်၍လိုက်နေကြဖြစ်ပါတယ်။ဒါကြောင့်နေကင်းအချိန်ဒီမှာကျွန်တော်တူဦးလေးပဲအိမ်မှာရှိတတ်ပါတယ်။ဒါပေမဲ့ဆုံးဖန်းနှစ်ဖန်းအမေးမြန်းအပြတာလာကြတဲ့လူတွေမပြတ်အောင်ရှိတာမို့၎င်းတို့ကိုကြိရှိနေရတာကပင်မအားလက်နိုင်အောင်ရှိနေခဲ့ပါတော့တယ်။ညညအခါမှာတော့အိမ်သားတွေဆုံဆုံလင်းလင်းနဲ့အသီးသီးရှာလာတဲ့အစားအစာသားငါအရွက်အသီးတို့ကိုမိဘကြီးအလယ်မှာထားပြီးကင်းဖုတ်စားကြတဲ့အခါကျွန်တော်ရဲ့အတွက်ကတော့အပြင်ထွက်ရေးရှာဖွေကြတဲ့အိမ်သားများထက်ဆုံးမနှမေးယောဂကုသပေးကြတဲ့သားငါးတွေကသူတို့ရှာဖွေလာတာထက်ကိုအများကြီးသုံးလေးစားပုံမူရရှိတဲ့အတွက်ပျော်ပျော်ပါပါအလျံပဲစားကြရပါတယ်ဒီအခါမှာတအိမ်သားလုံးကလည်းပျော်တပြုံပြုံဖြစ်နေကြပါတယ်တနေ့သောအခါမှာတော့အိမ်မှာအေးပါခိုက်ဖြစ်ပြီးကျွန်တော်လည်းပြင်းပြင်းရှိတာနဲ့တောထဲကိုထွက်လေရင်ရေတကွန်ကြရဆန်းစလုတ်ကလေးနဲ့ပေးမှရှိတဲ့ကြောက်တုံးကြီးတစ်ခုပေါ်မှာထိုင်ရဲ့လက်ထဲကဝါညွန်တစ်ခုနဲ့ကြည်လင်တဲ့ရေလှိုင်းကလေးများကိုရိုက်ခတ်ကစား၍နေမိပါတယ်သူတို့တိတ်ဆိတ်ငြိမ်သက်နေစင်မှာပဲကျွန်တော်ထိုင်နေကြောက်တောင်ကြီးတစ်ဖက်စီကနေစူးစူးညံ့ညံ့နဲ့ငုံချင်းတို့တဘာဝသချင်းဆူတန်ဘုံတို့ဝါးစိတ်ကလေးများတိမှုတ်တန်များစူနေအောင်ကြားရပါတယ်အတန်တွေကမိမတန်တွေများတာမို့မဘျူးတို့လူတိုက်ပင်ဖြစ်လိမ့်မလားလို့စောင်းပါရိတ်ချီစောင့်စားကြည့်ရှုမိပါတယ်အတန်တွေတပြေးပြေးနီးတဲ့ထက်နီးလာပြီးနောက်ဆုံးတော့အဆိုပါအတန်ရှင်တွေဟာတစ်လုံးလေကလေးတွေနဲ့ကြောက်ဆောင်ခွေတစ်ဖက်ကနေပေါ်ထွက်လာကြတာကိုတွေ့မြင်ရပါတယ်ရေအန်ကြီးများပေါ်မှာတောဆောင်နဲ့သမီးတွေမြူးတူးပျော်ရွှင်ကြပြီးအလားပဲတဘာဝအလျောက်တီတီတတာစူညံစွာသချင်းတစားစားနဲ့အသားဝါနုရင်ပေါင်းစုတဲ့ပလဲဥသွေးချစ်စရာငုံချင်းမကလေးတွေဟာစိမ့်လေတဲ့မျက်ခါးစည်းကလေးတွေပေါ်မှာ၎င်းဘုံနီနှွေးကဲ့သို့နီထွေးတဲ့သပင်ကလေးတွေပေါ်မှာ၎င်းရှောင်းဆောင်တင်တဲ့ပွင့်ပွင့်ကကပန်းတွေကြီးများကိုဆင်မြန်းထားပြီးတကူလုံးတဘာဝကြအောင်လွတ်လပ်စွာအလှဖော်ထားပြီးတော့လုံးထင်းလှေကလေးတစ်ခုမှ2ယောက်တန်သည့်3ယောက်တန်သည့်စု၍စည်းကြပြီးတော့တချင်းဆိုသူကဆိုဘုံတီးသူတီလေကိုထိုးဝါနဲ့ကန်သူကကန်ရက်လေခနဲ့မြင်လိုက်ရတဲ့ကြောက်ငရက်များကိုမိမ့်နဲ့စွတ်ခနဲ့ထိုးသူကထိုးပြီးတော့ပလိုင်းထဲကိုအဆူအကနဲ့အချက်ကျကျထည့်နေကြပါတယ်ကျွန်တော်လည်းပျော်စရာတစုတဝေးကြီးဖြစ်နေတဲ့ငုံချင်းမကလေးတွေကိုကြည့်ပြီးအမျိုးမျိုးအာယုံကြွားလျက်ရှိပါတယ်နောက်ဆုံးမနေနိုင်တော့တာမို့၎င်းတို့ရှိရာကိုမြင်သာအောင်ကြောက်တုံးပေါ်ကမတ်တက်ရက်ပြီးတော့မတ်ဘျူးလို့အတန်ပြုတ်လိုက်ပါတယ်ဒီအခါမတ်ဘျူးနဲ့တကွအဖော်တစုတို့ဟာကျွန်တော်ရှိရာကိုလှမ်းကြည့်ပြီးတော့တဟေဟေတဝါဝါရွှင်မြူးစွာခုံပေါက်ပြီးအာရဝန်းတာနဲ့အောင်တွေလို့ပြန်ပြီးခေါ်ကြပါတယ်အားလုံးကလုံထွင်းလှေကလေးများကိုခက်မြမြန်လှော်ခတ်ပြီးကျွန်တော်ရှိတဲ့ကြောက်ဆောင်ကိုရောက်လာကြပါတယ်ကြောက်ဆောင်ပေါ်ကိုခုံပေါက်တက်ကြပြီးတော့ကျွန်တော်ကိုဝိုင်းအောင်ဖန်ရမ်းပြီးတော့စူညံပျော်ရွှင်နေကြရာမယိုးသားသောစိတ်ထားနဲ့အမြဲတမ်းပြင်းမာလာခဲ့တဲ့ကျွန်တော်ကတော့ပျော်စိတ်ကောင်းကြီးထန်းလျက်ဦးတွေ့တကယ်သူ၎င်းကြက်ကန်းကြီးဆန်ဦးတွေ့တကယ်သူ၎င်းအာရစရာကြီးပင်ဖြစ်ပါတယ်ချင်းကဲ့သို့အတန်ကြာအောင်ပျော်ရွှင်စွာခုံပေါက်မြူးတူးနေကြပြီးမောသလောက်ရှိတဲ့အခါမှာအနှဲငယ်ငြိမ်သက်သွားကြပြီးတော့ကိုစီကိုစီပဲလုံထင်းလှေကလေးတွေပေါ်ကိုဆင်းလို့
ရေအိမ်အနှံပြားမှာရှိတဲ့ငားတွေကိုမိန်းနဲ့ချောင်း၍ထိုးနေကြပါတယ်။ကျွန်တော်ကတော့မဘျူးရဲ့လုံထင်းလှေပေါ်မှာရောက်နေပြီဖြစ်ပါတယ်။လှေပေါ်မှာမဘျူးနဲ့ကျွန်တော်နှစ်ယောက်တည်းရှိပြီးမဘျူးကပန်းတွေရစ်ပတ်ထားတဲ့ကောင်းကလေးကိုစောင်းလို့ငားများကိုမိန်းချွန်နဲ့ထိုးဖမ်းလျက်ရှိပါတယ်။ကျွန်တော်ကထိုးဝါးကိုစိုက်ခါစိုက်ခါမဘျူးနဲ့ရှင်တွဲထိုင်ရင်းလုံထင်းလှေကလေးဟာဟူမတီမှနေရာရွှေပေးနေရခြင်းကြောင့်အင်မတန်ပျော်ရွှင်မဆုံးတပြုံးပြုံးဖြစ်ရပါတယ်။ဒီရွာရောက်လာတာက3-4လကြာပြီးတော့မဘျူးကလေးနဲ့တအိမ်နဲ့ရင်းရင်းနှီးနှီးအတူရှိခဲ့တယ်ဆိုပေမဲ့အိမ်သားတွေနဲ့တာအတူတူညအချိန်မှာမိဘုံကိုဝိုင်းဖွဲ့ပြီးစားတောက်ခဲ့တဲ့အချိန်တွေကများပါတယ်။ယခုကဲ့သို့နှစ်ယောက်ချင်းလွတ်လွတ်လပ်လပ်ဆို၍ဒီတစ်ချိန်သာတွေ့ရတဲ့အတွက်ဒီအခွင့်အရေးမျိုးလည်းနောက်ကိုကြုံကြိုက်ချင်မှကြုံကြိုက်မယ်လို့စိတ်ကူးမိပါတယ်။ဒါကြောင့်အခွင့်အာတုံးကျွန်တော်လည်းမဘျူးလေးကိုခြေစကားကြိုက်စကားပြောမယ်လို့ရည်ရွယ်လိုက်ပါတယ်။များမကြမီမှာအဖော်ရင်းနဲ့အလှမ်းဝေးပြီးတော့ကြောင်ကြတဲ့အိုင်ကွေကြောက်ဆောင်ခွဲကြီးတစ်ခုအတွင်းကိုကျွန်တော်တို့လုံထွင်းလှေကလေးရောက်လာပါတယ်။အပေါ်ဘက်ဖက်ဆွပင်ကြီးကရေပြင်ကိုကန်းကန်းကြီးလွှမ်းမိုးထားလျက်၎င်းဖက်ဆွပင်ကြီးရဲ့အကိုင်းခက်တို့ကိုအာပြုမိကိုကရင့်နယ်ထားတဲ့ရွှေနယ်ပန်းများကဒဂုံကုတ်ကားတွေဆွဲထားသလိုအတွေ့သားအရွယ်သားရေပြင်ပေါ်မှာထိတိနဲ့ကလိရွေကစားနေပါတယ်။ကျွန်တော်ကအကြံသမားဖြစ်တဲ့အားလျော်စွာမဘျူးရဲ့ကိုလေးအနာကိုတဖြည်းဖြည်းတိုးကပ်သွားပြီးထီကမားရီကပါတင်းတို့ရဲ့စကားနဲ့ဆွေတရားဟောစာပြုရပါတယ်။မဘျူးကလေးကလည်းတဖြည်းဖြည်းပါမှန်းမသိပါလာတာကြောင့်မဘျူးနေုံငါချစ်တယ်။နေုံငါတင်တောင်းခြင်းနဲ့ကျွန်တော်ဒီလိုဗျောင်းဖွင့်ပြောလိုက်မှမဘျူးကလေးကခေါင်းကလေးဆက်ကော့သဖြင့်တယောက်အချစ်ကိုတယောက်ဖွင့်လှစ်ကြပါတော့တယ်။အယိုးအယိုင်းကလေးဖြစ်တဲ့အတိုင်းအကျယ်မချဲ့မဖွင့်မနှွယ်မတိုင်းမဝိုင်းမဲဒူဒူတတောက်လူရင်းကိုရောက်စီရန်အထီအတွေ့နဲ့သူ့ကိုယ်လုံးလေးကိုပွေပြီးအဖိုးအမတို့မှရှိအပ်တဲ့အကျဉ်ကိလေသာတက်ခလုတ်ကိုလက်အုပ်၍နှိုးလိုက်မိတဲ့အခါတော့အပြောကျေလှတဲ့ခရီးတဲ့လန်းစာမသိမှောင်အတိမှရှောက်ခဲ့ရှာတဲ့မဘျူးဟာအချစ်လန်းစာဒီဟူတဲ့အလင်းရောင်ပွင့်စားပြုခဲ့ပြီးဖြစ်ပါတယ်။အောင်တွေနင့်ရောငါချစ်တယ်အောင်တွေနင့်ဘဲမှမတော်နဲ့ငါဟာနင့်လိုနတ်ဆေးကူတက်တဲ့နတ်ဆရာချစ်တာငါအားကြီးကံကောင်းတာပဲအဖနဲ့အမိုးတို့သိရင်အများကြီးဝန်တာမယ်ဒီလိုပြောပြီးကျွန်တော်ကိုမလွတ်ရက်အောင်ပိုက်ဖက်ထားပါတော့တယ်စင်စွေနှစ်ကိုအစ်စ်ကြထုလုပ်ထားတဲ့အလားခါသေးရင်ချီအင်္ဂါညီတဲ့မဘျူးရဲ့ကိုကလေးဟာကျွန်တော်ကစားစရာယမင်းရုပ်ကလေးဖြစ်သွားပါတော့တယ်။ထိုနေ့ကစလို့ကျွန်တော်နဲ့မဘျူးတို့ဟာအလွန်ထူးခဲ့တဲ့အချင်းနဲ့နေ့စဉ်နေ့တိုင်းလိုပင်ထိုရည်အန်ကြီးကိုလာရောက်ပြီးလုံထွင်းလှေကလေးတစ်စင်းနဲ့ပျော်ပျော်ပပငါးထုတ်လျက်မဘျူးရဲ့အပေါင်းအသင်းတို့ထံမှဖဲ့ထွက်ပြီးတော့တင့်လျော်ရမှာတွေ့ဆုံရှင်တွေ့အခြေပွဲခံခဲ့ကြပါတယ်။ဒီနောက်မှာတော့ကျွန်တော်ရဲ့အချစ်ကလေးနဲ့ရိုးမြေပြကြပေါင်းသင်းနေထိုင်တော့ရန်ကျွန်တော်လဲတန်တိထန်ချလိုက်ပါတယ်။ချင်းတို့ရဲ့ထုံးစံအတိုင်းရက်တိရွာတိအချင်းလင်မယားအဖြစ်ကိုရောက်ရန်မဘျူးရဲ့မိဘများထံကိုတင်ကြေးပေးတောင်းရရန်ရှိပါတယ်။ဒါကကျွန်တော်ပြုရမယ်မရှောင်လွှဲနိုင်တဲ့ဗိုလ်တရားများဖြစ်ပါတယ်။နတ်ဆေးကူဆရာဆိုပြီးကျွန်တော်ရဲ့မင်္ဂလာဆောင်နေ့မှာတရွာလုံးကခေါင်ရည်သားငါကြက်ဝတ်တို့ကိုလာရောက်စူးစမ်းပေးကြတဲ့အတွက်ကျွန်တော်ဟာအဲ့ခံစိတ်အရင်မဝင်ပဲတရွာလုံးအားငကြင်းစီနဲ့ငကြင်းကြော်ဆိုသလိုသူတို့လက်ဆောင်နဲ့ပဲသူတို့ကိုပြန်ပြီးဧည့်ခံလိုက်ပါတယ်။တရွာလုံးကလည်းပျော်မဆုံးရွှင်မဆုံးတုံးုံဖြစ်နေကြပါတယ်။ကျွန်တော်နဲ့မဘျူးဟာအချင်းလင်မယားဥအိမ်ကလေးတီးခြားနဲ့နေရပြီဖြစ်ပါတယ်။ရွာကလာသည်များဝေဒနာတွေတို့အားလဲဆုံးနှက်ဖက်နဲ့မဟုတ်ဟုတ်ဟုတ်အမိပေး၍ကျွဲကောင်နွားကောင်ဝက်ကောင်ကြက်ကောင်တွေကိုရှေးကထက်ပို့တောင်းပြီးစူးစေးစိန်တံပြားလက်ဖွဲ့တို့ကိုချီနှောင်ပေးလို့ငန်းစီတလက်ဝမ်းနှုတ်စီတလက်နဲ့အကွက်တင်တိုက်ကျွေးလာခဲ့တဲ့အခါယောဂရှင်တွေကလည်းမိမိတို့ဘာဖြစ်ဖြစ်နဖန်းနေလို့ထင်ခဲ့ပေမဲ့များသောအားဖြင့်သူတို့ရဲ့ယောဂါဒီဟာအအေးမိဝန်းချုပ်တွေကိုအခြေခံတာများပြီးတော့ကျွန်တော်ပြီးတဲ့ဈေးနှစ်လက်ကလည်းအထူးထက်မြက်ချားနာတကယ်သူရှိကြတဲ့အတွက်ကျွန်တော်အပေါ်တိုးရိပ်တာယုံစားကြည်ညိုလာကြပါတယ်။ရွာမှာရှိတဲ့အခြားနတ်ဆရာတို့ကတော့ကျွန်တော်ခေတ်ဆက်ဆံကုပုံမျိုးကိုသူတို့မနှစ်သက်ပဲကျွန်တော်ကြောင့်လည်းသူတို့ဟာလက်လာပါပိတ်တယ်လို့ရှိနေသည့်တိုင်အောင်ကျွန်တော်ဖြီးပုံကိုယုံကြည်ကြပြီးတော့ကျွန်တော်အောက်သို့ပင်ကျိုးလွန်စွာရောက်လာကြပါတယ်။ရှေးရှေးနတ်ဆရာတို့ဟာကျွဲနွားဝက်ကြက်တို့ကိုနတ်တို့အားရစ်ပူဇော်ပွဲပေးကြပေမယ်ကျွန်တော်ရဲ့လက်ထက်မှာတော့ရစ်ပူဇော်ခြင်းအလင်းမရှိရလာသမျှကျွဲနွားတို့ကိုအရှင်လိုက်တာထားပြီးရောက်ခမအားပေးတင်သမျှပေး၍ကျန်တဲ့ကျွဲနွားကျွဲဝတ်တို့ကိုရစ်ပူဇော်မိအစားကောင်းစွာကျွေးမွေးထားခဲ့ပါတယ်ရှင်းတို့ကြောင့်လည်းကျွန်တော်ထံမှာကျွဲနွားကျွဲဝတ်တွေဟာခြံကြီးတွေနဲ့ထားရလောက်အောင်ပောက်ပွားတိုးပွားလျက်ရှိပြီးကြာတဲ့အခါတော့ကျွဲနွားကျွဲဝတ်များစွာပိုင်ဆိုင်ကျွေးဝတဲ့သူတို့ဦးဖြစ်လာခဲ့ပါတယ်ရွာမှာနတ်ပူဇော်ရစ်ပူဇော်ပွဲများလည်းမရှိသလောက်နှဲပါသွားပါတယ်ဒါကြောင့်မို့ကျွန်တော်ပြုမှုပုံဟာသူတို့ထုံနှန်းစင်လာကိုဖြတ်မှန်းမသိဖြတ်လာတဲ့သူရှိသည့်တိုင်အောင်ကျွန်တော်ရဲ့လှည့်ပတ်ခြင်းဟာနတ်ကိုပြစ်ပယ်ခြင်းလည်းမဟုတ်ပဲကျွေးနာကြွက်ဝက်တွေကိုရှေးကလိုတက်ဖြတ်ခြင်းလည်းမရှိပဲအရှင်လိုက်နတ်ကိုတင်ထားတာကို
ကျွန်တော်ကနတ်ဆရာဖြစ်၍ထိန်းထားတယ်လို့လှည့်ပတ်နားသွင်းထားခြင်းဖြစ်ပါတယ်။ဒါကြောင့်မို့နတ်အလိုရှိတဲ့အခါရစ်ပူဇော်ရမယ်လို့ထိန်းသိမ်းထားပြီးဆိုပြီးယုံကြည်စွာနေခဲ့ကြပါတယ်။ကျွန်တော်ရဲ့အထင်ကသူတို့ရိုးရာအလျောက်နတ်တင်ကြတိုင်းနတ်ဟု၍အေကန်အမှန်ရှိမယ်လို့တော့ကျွန်တော်ကမယုံကြည်။ဒါကြောင့်လဲတိရစ္ဆာန်တို့အကျိုးမဲ့မကြခဏမသေးစေလို့တာမို့ချမ်းလောင်မွေးမြူပြီးတော့ပောက်ပွားလာတဲ့အခါမှသာတင့်လျော်တို့အတုံးချရည်ဖြစ်စေ၊ရောင်းချရည်ဖြစ်စေအတုံးပြုမယ်လို့ပိုင်းဖြတ်ထားပါတယ်။ရင်းတို့ပျော်ရွှင်အေးချမ်းစွာနေခဲ့ရကနေတနေ့သောညအခါမှာတော့ကျွန်တော်ဟာမဘျူးနဲ့အတူဝါကုတ်ပစ်ကလေးပေါ်မှာနှစ်ချိုက်စွာအိပ်ပျော်နေတော့တစုံတယောက်ဟာကျွန်တော်အားပုံနှိုးလာတဲ့အတွက်ကျွန်တော်လည်းဖြတ်ခနဲလန့်လို့ပြီးနှိုးလာသူကိုမောကြည့်လိုက်တဲ့အခါမှာတော့ကျွန်တော်ခေါင်းတစ်ပန်းနဲ့ကြီးပြီးတော့ကြက်သိမ်းများထလာမိပါတယ်။ထိုသူဟာအသားမင်းမင်းသွားကကြက်ကြက်နှခမ်းကွက်ကွက်ခေါင်းမွေးလေးလေးစုပ်ပွားနေမျက်လုံးဟာကြားကဲ့သို့ဝိုင်းဝိုင်းပြူးပြူးကြီးဖြစ်ပါတယ်။သူ့ရဲ့အလုံးရဲဟာရိုးရိုးလူထက်နှစ်ဆသုံးဆလည်းမြင့်ပါတယ်။ထွားလဲထွားပြီးတော့ကိုလုံးကိုပေါက်ကြီးနဲ့ကြောက်စရာတပတ်ရုပ်ကြီးကိုကျွန်တော်ကတထိတ်ထိတ်နဲ့ပြူးကြည့်နေတော့ထိုးတရပါကြီးဟာကျွန်တော်ရဲ့ကုတ်ကိုအယုတ်ကလေးကင်တယ်လို့ဆွဲကင်သွားတာမို့ကျွန်တော်လဲဘလူးစီးတဲ့လူလားဝူဝါဝူဝါနဲ့လေးလုံးမကွေတဲ့စကားနဲ့ကြောက်လန့်စွာအော်ဟင်ရင်ပါသွားပါတယ်။၎င်းအကောင်ကြီးရဲ့လက်မှာဆက်ငင်ဆက်ငင်နဲ့ပါလာရင်းနဲ့ကြောက်ရွံ့ထိတ်လန့်ခြင်းများပြင်းထန်စွာအတန်ကုန်အော်ဟစ်ပါပေမဲ့ကျွန်တော်ရဲ့အတန်ဟာအော်လီတိန်လေးဖြစ်ပြီးတော့လေချောင်းမှလည်းအဝတ်ကြီးတစ်ခုနဲ့စီးပြီးဆုတ်ထားပြီးအလားတီးတိုးအတန်ကလေးပင်မထွက်နိုင်ပဲဖြစ်နေပါတယ်။ကျွန်တော်ကတအားကုန်អော်ခဲ့သမျှအော်တော့တာအတန်ထွက်မယ်ဆိုရင်တရွာလုံးတင့်တင့်တုံပြီးစူးစူးညံ့ညံ့ဖြစ်လာနိုင်စရာရှိပါတယ်။ယခုကတော့ကျွန်တော်နဲ့ရှင်တွဲအိတ်နေတဲ့မတ်ဘျူးကလေးပင်မသိလိုက်ရှာပဲအိတ်ရထဲမှာတည်တည်မဲမဲအိတ်ပျော်မြဲအိတ်ပျော်လျက်ရှိနေပါတယ်။ကျွန်တော်လည်းအတော်မြင့်မြင့်ကနေပြုတ်ကျလာတာမို့ဖင်ချောင်ရိုးများကျိုးအောင်သွားလာလို့တင်မားကိုလက်နဲ့နှိပ်ရင်းလူတစ်ပတ်အနက်ထည်ကောင်ကြီးကိုကြောက်ရွံ့စွာမော်ကြည့်နေမိပါတယ်။ကျွန်တော်ကိုသူ့ရဲ့မျက်နှာကြီးနဲ့စင်စင်ဝါးဝါးကြီးကြည့်နေရကကျွန်တော်ဟာသွေးမရှိအောင်အကြောက်လွန်ခဲ့လာပြီးကိုလူယုံထွက်ပြေးရန်ပြေးပေါက်ကိုတစီတစောင်းကြည့်မိပါတယ်။ဒါပေမဲ့လည်းကျွန်တော်ရဲ့ကြောက်ရွံ့စိတ်ကိုသာထပ်မံပြီးလှုံ့ဆော်စေတဲ့အဖြစ်များထပ်မံပြီးတွေ့ရပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့နဘေးပက်လေတခွင်မှာတင်းကြိုင်မှတ်တိုင်တွေဝိုင်းရံလျက်ရှိနေတာကိုတွေ့ရပြီးတော့ဒီလိုတွေ့ရတာဟာယခင်ကတော့တွေ့နေကြမြင်နေကြဖြစ်ပြီးမျက်စိယိုးနေခဲ့ပါရဲ့နဲ့ယခုညအဖို့တွေ့မြင်ရခြင်းကတော့စိတ်ထဲမှာလေးလံထိုင်ပိုင်ပြီးတော့မတ်နိုင်ကြီးများမှာရှိတဲ့ကောင်းရုပ်ထုလုပ်ထားတဲ့တစ်သားတိုင်ကြီးတွေဟာလှုပ်ရှားရိမ့်ရိုင်ပြီးတူတူချာချာကျွန်တော်အားညှို့ခေါ်နေသလိုရှိပါတယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ချင်းတင်ကြိုင်အပိုင်း1နတ်ဆေးဆရာဆိုတဲ့ကန်ဒဝင်ပရာလောကဇလံကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။နောက်ထပ်အပိုင်းတစ်ပိုင်းဖြစ်တယ်။ရွာအုပ်စော်ခဲတရေဆိုတဲ့ချင်းတင်ကြိုင်အပိုင်း2ကိုလည်းဆက်လက်ပြီးတော့နားဆင်ခံစားဖို့မေတ္တာရက်ခံပေးရစေခင်ဗျာ။အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။